ပတင်ဘာလ9ရက်အင်္ဂါမနက်ခင်းနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါမယ်ကျွန်မစန္ဒာဝင်းပါမြန်မာနိုင်ငံမှာစစ်တပ်ကအာဏာသိမ်းပြီးနောက်ပိုင်းစစ်ကောင်စီတပ်ဖွဲ့တွေဖမ်းဆီးခေါ်ဆောင်သွားပြီးနောက်24နာရီအတွင်းသေဆုံးသူ9လကျော်ကာလအတွင်းမှာအယောက်90နီးပါးရှိလာပါပြီ။မနေ့ကလည်းပြည်မြို့ကျောင်းကြီးအိုရန်ရက်ကွက်မှာနေထိုင်တဲ့အသက်20အရွယ်နဲ့အသက်30အရွယ်ညီကိုလူငယ်နှစ်ယောက်ကိုစစ်ကောင်စီတပ်တွေကရိုက်နှက်ခေါ်ဆောင်သွားရမှာအသက်30အရွယ်ကိုဇော်လင်းထက်သေဆုံးသွားတယ်လို့ဒေသခံတယောက်ကပြောပါရယ်။ကိုဇော်လင်းထက်ဟာပြည်ကရင်တရားစစ်ဆေးရုံမှာသွေးထွက်လွန်သေဆုံးသွားတာလို့ဒေတာရင်းမီဒီယာတစ်ခုဖြစ်တဲ့မြေလက်အတံမှာဖော်ပြထားပါရယ်။နိုင်ငံရေးအကျဉ်းသားများကူညီဆောင်ရှောက်ရေးအသင်း AAPP ကပြုစုတဲ့စီးရင်အရအာဏာသိမ်းပြီးနောက်ပိုင်းစစ်ကောင်စီတပ်တွေရဲ့လက်ချက်နဲ့သေဆုံးသူပေါင်းအယောက်1050ချီလာပြီဖြစ်တယ်လို့ဖမ်းဆီးထိန်းသိမ်းခံရသူပေါင်းလည်း8000နီးပါးရှိပြီလို့ဆိုပါရယ်။စစ်ကောင်စီဘက်ကတော့ AAPP ရဲ့ထုတ်ပြန်ချက်တွေနဲ့ပတ်သက်လို့ဧပြီလအတွင်းကပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာညင်းဆိုထားပါရယ်။တခါမြန်မာနိုင်ငံအလဲပိုင်းမင်းကြီးမြို့မှာတော့ NLD ပါတီဥရေအထောက်အကူပြုကော်မတီဥက္ကဋ္ဌကိုကျော်မင်းထွန်းနဲ့သူ့ရဲ့ညီဖြစ်သူကိုကျော်မင်းအောင်ပါဝင်3ဦးမုံရွာမှာမနေ့နေ့လည်ကအဖမ်းခံခဲ့ရပါတယ်။မြန်မာနိုင်ငံလုံးဆိုင်ရာပွင့်လင်းမြင်သာမှုနဲ့တာဝန်ယူမှုတာဝန်ခံမှုဆိုင်ရာမဟာမိတ်အဖွဲ့မာတာကလည်းသူတို့အဖမ်းခံရမှုနဲ့ပတ်သက်လို့သတင်းထုတ်ပြန်ထားပါတယ်။ကိုကျော်မင်းအောင်တို့ညီကိုနှစ်ယောက်အဖမ်းခံရတာနဲ့ပတ်သက်လို့သူတို့နဲ့ရင်းနှီးတဲ့ဒေသခံတယောက်ကအခုလိုပြောပြပါတယ်။ကိုကျော်မင်းထုတ်အပါဝင်ကိုကျော်မင်းအောင်လည်းပါတယ်သူညီလည်းပါတယ်ပြီးတော့သူ့ရဲ့ဦးလေးတယောက်လည်းပါသွားတယ်ပြီးတော့သူတို့၃ယောက်ဝင်ဖမ်းခံရတယ်သူ့မိသားစုလည်းဖမ်းခံရကြသူ့မိသားစုကမနေ့ကတော့ဟိုကမြို့တိမ်မှာဝင်ဖမ်းတဲ့ချိန်မှာကျတော့ကိုကျော်မင်းအောင်ကိုကျော်မင်းထုတ်ဦးလေးတို့ကနောက်ဖေးကနေထွက်ပြီးတော့လွတ်မြောက်သွားတဲ့ချိန်မှာသူ့မိန်းမနဲ့သူ့ကလေးကိုမနေ့ကလည်းတခါတည်းဖမ်းခေါ်သွားတယ်ကိုကျော်မင်းထုတ်ကိုတော့ကျွန်တော်တို့ပုံမှန်ငါကကြီးနဲ့မင်းကင်းမှာထုတ်ထားတယ်လို့တော့ကျွန်တော်တို့ကြားသိရတယ်ပေါ့ဗျာမင်းကြီးမှာကိုကျော်မင်းထုတ်ကတော့ NLD ဥပဒေထောက်ခုပြုဥက္ကဋ္ဌ2020မှာသူတာဝန်ယူလုပ်ခဲ့တယ်ကိုကျော်မင်းကတော့ NLD ပါတီဝင်ရိုးရိုးပဲဝင်လာတယ်ဒါပေမဲ့ယူကော့ပွဲမှာမဟာပြောရေးဆွဲရေးကော်မတီထဲမှာသူတို့ပါတယ်ခုနောက်ဆုံးအချိန်ကဖမ်းဆီးခံရတဲ့အချိန်မှာသူတို့ရိုက်နှက်ပြီးတော့ဖမ်းဆီးသွားတယ်တဲ့မျက်မြင်တချို့ကကျွန်တော်တို့ပြောလာတဲ့ဥစ္စာရှိတယ်ဖဏတ်တွေနဲ့ပိတ်ကန်နေပါညာပေါ့အခုဆိုရင်ဒီအဓိကစစ်ကြောရေးမှရောက်တော့ကိုကျော်မင်းထုတ်ကိုတော်တော်လေးနှိပ်စက်ခံနေရတယ်လို့ကျွန်တော်တို့ကြားတယ်ဗျအဓိကတော့ကျွန်တော်တို့ဒီအသက်အန္တရာယ်အတွက်တော်တော်လေးစိုးရိမ်ရတယ်ချင်းပြည်နယ်အတွင်းမှာတော့မြို့နယ်ကိုကူကတန်ဃာတော်သီလရှင်တွေနဲ့ခရိယန်ဘာသာရေးဆရာတော်ပါစတောက်တပားကိုငွေကျပ်18,000စီထောက်ပံ့မယ်လို့စစ်ကောင်စီဘက်ကစက်တင်ဘာ4ရက်နေ့ကအကြောင်းကြားစာပို့လာကြောင်းဘာသာရေးအသင်းအဖွဲ့တွေကပြောပါရယ်စစ်ကောင်စီရဲ့အခုလိုထောက်ပံ့မှုအပေါ်ချင်းပြည်နယ်ကဘာသာရေးခေါင်းဆောင်တွေကဘယ်လိုသဘောထားရှိပါသလဲမင်းတပ်မျိုးကခရိယန်ဖုံတော်ကြီးတပားကို BBC သတင်းတောက်မတ်အီမမမွန်ကဆက်သွယ်မေးမြန်းထားပါရယ်ဒီလိုယုံကြည်ချက်မှာကအာရာရဲ့နိုင်ငံရေးကိုမရောထွန်းရအောင်ဒီချာစီရပ်နေရတယ်နိုင်ငံတော်ရဲ့ပတ်သက်နဲ့ဒီဖေဗီနဲ့ဝန်ထမ်းပြရနိုင်ငံတော်ပန္တာကိုတုံးပြီးမှအလုပ်လုပ်တဲ့လူနိုင်ငံဝန်ထမ်းပြရနိုင်ငံတော်ရဲ့လက်စားကိုစားတယ်အာရာရဲ့ဝန်ထမ်းဆိုတာကတော့အာရာတရားမှာအာရာဝန်ပြီးမှကြီးညိုပြီးမှရှုတန်းနေတဲ့အချိုးကိုလည်းကျွန်တော်ကစားတူရတယ်နိုင်ငံတော်ရဲ့ပါနာပေကိုပြတော့မှကပ္ပဦးကစားဒီကနေ့အစီအစဉ်ကကပ္ပလုံးမှရှိတယ်ကျွန်တော်စစ်ချင်းခရရခဏချက်မှာရှိတဲ့တော့ကျွန်တော်ရူဆောင်မှုရတာတော့မဖြစ်နိုင်ဘူးလို့ကျွန်တော်ကတော့ကျွန်တော်အစီအစဉ်ညာလည်းပဲသူတို့ဆိုတန်းချင်းနေဆိုလို့ရှိရင်ခေတ်ဆန်ကြောင်းတယ်လည်းပေါ့ပုဒ်သာသာကြောင်းတယ်လည်းပေါ့အထူးကိုပေးလိုက်ကြောင်းကိုပေးလေလို့ခုံးကြည့်ကိုတမှုချင်းတော့လာစားပေးဆက်မပြီးလေကြောင်းကိုပေးလို့ရှိရင်တော့တပါးပါကြအောင်ဒါမတိုင်းချင်းမှာခုံးကြောင်းကိုသင်္ကန်းကြောင်းပုဒ်သာသာကြောင်းကိုလည်းဆက်စီခံရခရီးအန်ခုံးကြောင်းကိုလည်းဆက်စီခံရသူတို့ကကျွန်တော်တို့ရဲ့ဒီခရီးအန်ကြောင်းကိုပုဒ်သာသာကြောင်းကိုဆောက်ဦးနေကိုပါကွန်စီမှာမဆက်စီအောင်မဆုံးဆုံးအောင်ပေါ့တဲ့အောင်ဆိုတော့ပြင်ချုပ်ပေးနေလို့ရှိရင်ပါကွန်စီလို့ရှိရင်ဒီကားဝင်ရှိတယ်လို့ပဲဦးစားရမှာဒီမင်းတပ်မှာဖြစ်ခဲ့တဲ့ကိစ္စတွေဒီအစောပိုင်းကာလတုန်းမှဆိုလို့ရှိရင်အပြစ်ခက်ရဲဆဲဖို့စစ်ဘေးရှောင်တွေထပ်မတိုးလာဖို့ဘာသာရေးခေါင်းဆောင်တွေကဂျောင်းဝင်ညှိနှိုင်းပေးတာရှိခဲ့တယ်ပေါ့နော်အဲအပြားကြီးအပြစ်ခက်ရတဲ့လူသဘောတူပြီးရပ်ပိုင်းမှာပဲမြို့ရဲကိုလက်နက်ကြီးကြီးကြတာကြီးပေါ့နော်တိုက်ပွဲတွေဆက်ဖြစ်နေတာကြီးရှိတယ်အဲ့ဒီပေါ်ရောဘယ်လိုသဘောထားမှတ်ချက်ပေးလို့ပါလဲရှင်ဟုတ်ကဲ့ဒီကဲဒီတိုင်းမို့ဒီမှာရခါမှာတော့မပြောလင်းတတ်တဲ့မပြောမနိုင်တဲ့အဲဒေါ်ကြီးတွေကိုဖြစ်လာတဲ့ခါမှာတော့ဘာသာရေးဖုံးချောင်းရောခရိုင်ချောင်းရောဖြိုက်လာတာကြီးကျစင်းတာကြီးသဆွဲတာကြီးတွေ့တဲ့ခါမှာဒီမကောင်းဘူးပေါ့
အခုလိုစစ်ကောင်စီတပ်ဖွဲ့တွေကဆီယာရောပါစတာတပားကို7,800ထောက်ပံ့မှုပေါပေါက်ခဲ့ပြီးတဲ့နောက်မနေ့ကတော့ဟာခါမြို့မှာခရီးရန်ခိုင်းပေါင်းစုံဓမ္မအမှုတော်ဆောင်တွေကိုပေးအပ်တဲ့ငွေကိုမြို့နယ်ထွေအုပ်ရုံးမှာပြန်လည်ပေးအပ်ခဲ့တယ်လို့ဒေသရင်းသတင်းမီဒီယာတစ်ခုဖြစ်တဲ့ဇလန်သတင်းမှာဖော်ပြထားပါတယ်။စီးပွားရေးသတင်းကိုဆက်ရရင်ပြည်ရင်းတခြားသုံးဆွဲနိုင်မှုတစ်နှစ်ကိုတန်3သိန်းကျော်ရှိတဲ့မြန်မာနိုင်ငံမှာကြံစိုက်ပြုံးမှုကြာဆင်းခဲ့သလိုတခြားစည်းနှုံးတွေစံချိန်တင်မြင့်တက်လာခဲ့ပါတယ်။ဘာကြောင့်ပါလဲ။အကြောင်းဆုံးကိုတော့ BBC သတင်းထောက်မတ်တာယာကပြောပြပေးမှာပါ။ပြည်တွင်းတခြားထုတ်ကွန်ဟာမနေ့ကကြံစည်မကောင်းတာ၊ရာသီဥတုမကောင်းတာကြောင့်စိုက်ပြုံးမှုလျော့ကျပြီးတန်သက်သိန်းလောက်အထွတ်နှုန်းကြာဆင်းခဲ့ပါတယ်။ဒါကြောင့်ပြည်တွင်းတခြားသုံးဆွဲတာနဲ့ပြပတင်မိုတာတွေကြောင့်လက်ရှိပြည်တွင်းမှာတခြားကုန်လက်ကျန်တွေယွံနေလာပြီးတခြားစည်းတွေမြင့်တက်ခဲ့ပါတယ်။ပြည်ရင်တကြစည်းတွေဒီလဆန်းကစကစံချိန်နေမြင့်တက်ခဲ့တာဘာကြောင့်ပါလဲတကြနေ့တကရေးလုံငန်းရှင်များကတိတော်အတင်းမန္တလေးကတောင်ရှိသူတို့ကတကြစည်းခွင့်နဲ့ပတ်သက်ပြီးအခုလိုပြောပါတယ်ဒီစာချက်ကဗီယက်နမ်ကို export သွားတယ်ဒီကနေ့ကရာသီကြောင့်မကောင်းတော့ကြံစည်းတော့မကောင်းတော့တို့မဆန်းကြဘူးတန်ချိန်တစ်သိန်းတော့ထွက်ကျော့သွားပြည်ရင်တကထွက်တဲ့ဟာကိုကျော့ရောက်လက်ကျန်နေတဲ့အတွက်တကစည်းကပြည်ရင်းတကြအကုန်ကျန်းအတွက်ကျန်းရာသီတိကိုအားထားရမှာဖြစ်ပါတယ်။လီလာသာလူမဲ့ကျန်းရာသီတိအတွက်အခုအခါကျန်းဆိုင်တောင်သူတွေဟာမြေစီအဟာရထည့်ဖို့ကိုပဲအခက်အခဲတွေနဲ့ကြုံနေရတယ်လို့ကျန်းဆိုင်တောင်သူလူမှုရေးအသင်းဥက္ကဋ္ဌကပြောပါတယ်။ဒီနေ့သာတကြအချားဆုံးနှစ်ဖြစ်သွားပြီမြန်မာပြည်မှာလေ။ကျန်းဆိုင်တောင်သူအခက်အခဲကအသက်ယုံကရရရာရှိတဲ့ပတ်စံတွေမရတဲ့ခါကြတော့မြေကြီးကိုမထည့်လိုက်နိုင်ဘူး။ကျန်ဆိုတာကသူ့ရဲ့လူအပ်ချက်အဟာရဖြည့်ဆည်းပေးမှကောင်းတာလေတနိုင်ငံလုံးကအကုန်လုံးပေးပြီးပြီကျွန်တော်တို့ဒီမှာထပ်ဆောင်ငွေဆိုပြီးဒဏ်3,000ဆိုတာဆက်ယုံကယနေ့အချိန်ထိမပေးသေးဘူးလာမယ့်ကျန်ရသည့်ပေါ်ချိန်မှာအထွတ်နှုန်းကျဆင်းခဲ့လို့ပြည်တွင်းတကြလူအပ်ချက်တွေရှိလာရင်အရင်လို re-export ပြပတကြတွေဝင်ရောက်လာနိုင်မှာဖြစ်ပါတယ်ဒါဆိုပြည်တွင်းတကြစည်းကွက်ပြနိုင်တယ်လို့ကျန်တောင်သူတွေအတွက်လည်းစိုက်ပျိုးစည်းရေးပါမကမိနိုင်တဲ့အခက်အခဲတွေနဲ့ကြုံနေနိုင်တယ်လို့တကြကုန်တွေကပြောပါတယ်ရှင်တခါကချင်ပြည်နယ်ဖားကန့်မှာအင်တာနက်ဖြတ်တောက်ခံရတာသတင်း3ပတ်ရှိသွားပါပြီပြီးခဲ့တဲ့ဩဂုတ်လ20ရက်ကစပြီးအင်တာနက်လိုင်းတွေပြတ်တောက်နေခဲ့ပြီးမိုဘိုင်းဒေတာအပြင်Wi-Fi internet အားလုံးမှာသုံးဆွဲမရဖြစ်နေတယ်လို့ဒေသခံတွေကပြောပါရယ်။သတင်းသုံးပတ်ကြာ internet ဖြတ်တောက်ခံထားရတဲ့ဖားကန့်မြို့ကအခြေအနေနဲ့ပတ်သက်လို့မြို့ကန်တယောက်ကို BBC သတင်းတောက်မအီမမမွန်ကဆက်သွယ်မေးမြန်းထားပါရယ်။ဒီအမှချင်းတကနေမှဒီဘက်ကိုဖုတ်ဖြစ်ဆင်နေတဲ့အတွက်ဒီသတင်းချက်မှဆိုလို့ပိတ်ထားတယ်လို့ကြားနေရတယ်။ဘယ်နဲ့နေရာလောက်ဖြစ်နေလဲတမျိုးလုံးဖြစ်တာအလား internet line ပြတဲ့အခြေအနေရလိ။ဘန်ကက်ကကျွန်တော်တို့ဒီဖားကန့်မြို့နယ်ထဲမှာပေါ့အထုံးဝင်တဲ့မြို့နယ်ကရက်တက်တယ်ဒီ internet မရတော့အကိုတို့ဒီဒေသခံမျိုးခံနေနေဘာအခက်ခဲကြီးကြုံရလဲအဲကျွန်တော်ပြောတော့ဒီဖက်ကန့်ကျတော့ညမဖက်တယ်ရတော့ခက်တယ်ကြာဘယ်လိုလဲဆိုရင်အဲ့တော့ကျွန်တော်တို့ကဒီဥမာငွေကြီးဆိုတော့မှကျွန်တော်တန်းကြီးနေဆိုရင်ကျွန်တော်အရင်ကကျတော့ internet ရှိတော့အဆင်ပြေတယ်လေ internet ကိုအသုံးပြုပြီးလုပ်ရတဲ့ငွေထုံးငွေသွင်းတာတွေငွေလဲရတာတွေဘာမှအသုံးပြုလို့မရတဲ့အခြေအနေဖြစ်နေတာပေါ့နော်ဟုတ်တယ်ခင်ဗျဟုတ်တယ်ခင်ဗျခက်တာကျွန်တော်ဒီခင်ဗျားကတော့မသိရကြတော့လောက်ကရဘာမှကိုမသိရတာခင်ဗျာဟုတ်တယ်အဲ့လိုဖြစ်တဲ့ဆိုရင်တော့မှတခုခုမျိုးတွေမှဖြစ်နေတယ်ဆိုရင်တော့မှဒီ internet ဆက်ထားရတဲ့အတွက်သတင်းတွေမသိရတဲ့အခြေအနေဖြစ်နေတာပေါ့နော်ဟုတ်တယ်ခင်ဗျာခုအမိသားတစ်ယောက်ကဖြစ်တဲ့ဥစ္စာလည်းသိရတာခင်ဗျာအခုလို internet ပြတ်ခံထားရတဲ့အချိန်မှာရောအခုလို့ဒီနိုင်ငံတော်ဝန်ဖြစ်နေတဲ့သတင်းတွေတခြားဒီ internet ကတဆင်ကြည့်ရမဲ့သတင်းတွေကိုဘယ်လိုပုံစံနဲ့သိအောင်လုပ်နေလဲဒီထားခံနေရလေကျွန်တော်ပြောကျွန်တော်ပြည့်ဆိုင်အခုနဲ့ပြည့်ဆိုင်ကလွင့်တဲ့မြစ်စင်းမရဲ့ဒီဒီရတာကိုပဲကြည့်မှသတင်းကိုသိနေရတာခင်ဗျာအခုလိုလေဒီရကြရှင် internet ဖြတ်ခံတာနဲ့ပတ်သက်ပြီးတော့ဒီဓာတ်ကံတယောက်နေနဲ့ဘာများပြောချင်လဲအရင်ကတော့ကျွန်တော်တို့လူငယ်တဲ့ဒီကပ်ပေါ့လေဒီခါဒီမှာ internet ဆက်ရဆိုတော့ကျွန်တော်ကြားတယ်ကိုယ်နဲ့မခံဘူးခင်ဗျာပေါ့နော်အခုကျတော့ကိုကိုကဒီမှာဒီ internet ဖြတ်ခံရတာကမှကျွန်တော်တို့လုံးဝဒီဂရင်းနေအမောင်ပေါ့ဒီအပိတ်ချခံနေတော့ဘယ်လိုလုပ်ကြလဲစမလို့လားဒီချက်ကလည်းသိမိပါတယ်ဘရာဇီးနိုင်ငံမှာလူမှုကွန်ရက်ကုမ္ပဏီတွေကိုထိန်းချုပ်ဖို့ဦးတည်တဲ့အမိန့်တရက်ကိုသမ္မတဘိုဆွန်နာရူးကလက်မှတ်ရေးထိုးအတည်ပြုလိုက်ပါတယ်အခုပြထမ်းလိုက်တဲ့ဥပဒေအသေးအရလူမှုကွန်ရက်ပေါ်ကအကောင့်တွေ profile တွေနဲ့အကြောင်းအရာတွေကိုဘောင်းမဝင်ဘူးထင်တာနဲ့ဖယ်ရှားပစ်တော်မှာဖြစ်တယ်လို့သမ္မတရုံးပြန်ကြားရေးဌာနကပြောပါရယ်ဒါပေမဲ့ဒီအမိန့်ကရှင်းလင်းပြတ်သားပြီးလူလက်စွာထုတ်ဖော်ပြောဆိုခွင့်ကိုအကာအကွယ်ပေးထားတယ်လို့ဆိုပါရယ် Facebook Twitter နဲ့တခြားလူမှုကွန်ရက်တွေကတော့ Mr. Bolsonaro နဲ့သူ့ထောက်ခံသူတွေရဲ့ COVID နဲ့ပတ်သက်လို့ဝေးမျှထားတဲ့ post တော်တော်များများဟာလမ်းလွဲရောက်စေတယ်ဆိုပြီးဖြစ်ဖြစ်ခဲ့ပါတယ်ဘရာဇီးသမ္မတဘိုဆွန်နာရူဟာကိုရိုနာဗိုင်းရပ်စ်ရဲ့ဆိုးရွားမှုကိုလက်မခံပဲဆေးသူတွေတည်တည်ရဲ့တွေ့ရှိပြောဆိုချက်တွေကိုပယ်ချကာတခြားအစားရိုးကုထုံးတွေညှို့လေရှိတာဖြစ်ပါတယ်